အားလုံးမင်္ဂလာပါခင်ဗျာ PSE Auto Service မှာကြိုဆိုပါရစေခင်ဗျာ ဒီနေ့ကျွန်တော်မိတ်ဆက်ပေးမယ့်ကားလေးကတော့ Honda Civic 2008 model ရုပ်ပြောင်းကားလေးဖြစ်ပါတယ်ခင်ဗျာ ရန်ကုန် license 5G number နဲ့ license တက်တန်းအပြည့်နဲ့ကားလေးဖြစ်ပါတယ် license တက်တန်းအသစ် 2 နှစ်တိုးပြီးသားပါ ဒီမနေ့ကပဲ license တက်တန်းတိုးထားပြီးတော့ ကျွန်တော်ရောင်းချရဖြစ်ပါတယ်ခင်ဗျာ grade ကတော့ MXB grade ဖြစ်ပါတယ် MXB grade ပါ ဒီကားလေးမှာထူးခြားတာတော့ရှေ့နောက်ဆိုနာလေးတွေပါပါတယ် fog light ပါပါတယ်ခင်ဗျာ ရှေ့နောက်ဆိုနာလေးတွေပါတယ် နောက်ပြီးတော့ကျွန်တော်တာယာလေးလုံးအသစ်ပါခင်ဗျာ VNN တာယာလေးလုံးအသစ်လေးထားပါတယ် တာယာလေးလုံးအသစ်နဲ့အရရှိမှာဖြစ်ပါတယ် license တက်တန်းကတော့ 2024 3လပိုင်းမှာကုန်မှာဖြစ်ပါတယ် I'm like an addict, do I gotta have it? I ain't even playing, got a really bad. Open my solution, you know. Sonali di babare. Now solution, you know. Yahoo to the cocoon and illusion at the MBB is in the babare. The Gali are a trolley, Mongol mare. In your mind, sway yo. Trolley, Mongol mare. You know, in your junior look, have you got. Young child, have you got a come here? That's rewind a တောင်စင် 8 လေးအတွင်းခန်းခုံလေးတွေကတော့ကျွန်တော်တို့ cream color အဖျော်လေးနဲ့ဖြစ်ပါတယ် MXB grade ဖြစ်ပါတယ်ကျွန်တော်ခုနပြောသွားတဲ့ sonar လေးတွေကတော့ဒီမှာ corner sensor ဆိုပြီးတော့ခလုတ်ကလေးပါပါတယ်ပိတ်ထားခြင်းလည်းပိတ်ထားလို့ရပါတယ်ခင်ဗျာ MXB grade ဖြစ်ပါတယ်အားစက်လေးနှုတ်ကြည့်လိုက်အောင် ရတူရဲ့ကီလိုပါကီလို3,4,6,000ရှိပါပြီခင်ဗျာ ဆိုလို့ရှိရင်တော့ဒီစည်းလုံးမှာကြီးကြီးမားမားနာစာမရှိပါဘူးခင်ဗျာအဲဒီဘောနတ်ဖုံးပေါ်မှာတော့ကျွန်တော်တို့ဩရီဂျင်နယ်စေးသားတိုင်းထားထားပြီးတော့ဒီစေးလေးတွေပေါက်နေတဲ့အမဲဆက်နှင်းငယ်ရှိပါတယ်ခင်ဗျာဒါမျိုးလေးတွေနှင်းငယ်ရှိပါတယ်စေးတော့မပုတ်ထားပါဘူးဝေးရကြည့်ရင်တော့မမြင်ရပါဘူးကျွန်တော်အနီးကပ်ကြည့်မယ်ဆိုလို့ရှိရင်တော့အဲ့ဒီချက်လေးတွေရှိပါတယ်ခင်ဗျာဟုတ်ကဲ့က
ဲ့စစ်ဆေးမှုပြင်ဆင်မှုအားလုံးလုပ်ထားပါတယ်ခင်ဗျာအောက်ပိုင်းနေလဲဘာမှလုပ်စရာမလိုခုံစစ်ထားပြီးသားအနေထားဖြစ်ပါတယ်လိုင်စင်သက်တန်းဆိုလဲအစ်စ်နဲ့ရမှာပါအတာယာလေးလုံးကလည်းအစ်စ်လဲထားတာမကြသေးပါဘူးခင်ဗျာအမေဘက်ထရီပိုင်းလဲကောင်းပါသေးတယ်ဒါသူ့ရဲ့ original ပါပဲအဲအင်ဂျင်ဂျူနီလေးလှုပ်ထားပါတယ်ကျွန်တော်မီးတံလေးနဲ့ကြားတာမကြိုက်တာနဲ့အင်ဂျင်ဂျူနီလှုပ်ထားတယ်လေပိုက်လေးလည်းလဲထားတယ်ကားလေးကအခုဆိုရင်တော်တော်လေးမောင်းကောင်းပြီးတော့စီစားလည်းတက်တာပါခင်ဗျာဒီ Honda Civic ရုပ်ပြောင်းလေးကိုစိတ်ဝင်စားလို့ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော် PSC ရဲ့ဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ဝယ်ယူအားပေးနိုင်ပါတယ်ခင်ဗျာကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ